မင်္ဂလာပါခင်ဗျာ AR ကအပတ်စဉ်တင်ဆက်နေတဲ့ Editor စကားဝိုင်းအစီအစဉ်ကနေကြိုဆိုလိုက်ပါတယ်ဒီတစ်ပတ်မှာတော့ Donald Trump တရုတ်နဲ့မြန်မာအရေးဆိုတဲ့ခေါင်းစဉ်နဲ့ကျွန်တော်တို့ဆွေးနွေးသုံးသပ်သွားကြမှာဖြစ်ပါတယ်ကျွန်တော်က AR မြန်မာပိုင်း Editor ကျော်ခါပါကျွန်တော်နဲ့အတူတူဆွေးနွေးမဲ့သူကတော့ AR ရဲ့ Editor ချုပ်ကောင်စောဖြစ်ပါတယ်ကောင်စောမင်္ဂလာပါမင်္ဂလာပါကိုကျော်ကအားလုံးသိကြပြီးတဲ့အတိုင်းပေါ့လေဒီ American သမ္မတရွေးကောက်ပွဲမှာတော့ဒီ Republican Party ကသမ္မတလောင်း Donald Trump ကတော့နိုင်သွားတယ်ပေါ့လေနော်ဆိုတော့အခုလိုနိုင်သွားတဲ့အခြေအနေနဲ့ပတ်သက်ပြီးတော့ဒီနိုင်ငံရေးမူဝါဒတွေအပြောင်းအလဲဖြစ်လာမလားဆိုတော့သုံးသက်ချက်တွေလည်းကျွန်တော်တို့ဒီပြိုင်နဲ့တွေ့လာရတာရှိတယ်ဆိုတော့ဒီအကြောင်းအရာနဲ့ပတ်သက်ပြီးတော့အရင်ဆုံးစဆွေးနွေးပြပါဟုတ်ကဲ့ကိုကျော်က Donald Trump ကတော့ဒါ American ပြည်ထောင်စုရဲ့မြို့သားရေးဝါဒီဖြစ်တယ်ပြီးတော့ American ပြည်ထောင်စုဆိုတာကလည်းကမ္ဘာမှာစီးရေးရအောင်နိုင်ငံရေးရအောင်ဒီက super power အင်အားအကြီးဆုံးနိုင်ငံတစ်နိုင်ငံဖြစ်တယ်အဲ့တော့သူက America ဆိုတော့ leader of the free world လို့ခေါ်ကြတယ်ဆိုတော့အဲ့ဒီနိုင်ငံကိုပြန်ပြီးတော့အုပ်ချုပ်မဲ့ဒုတိယအကြိမ်ပြန်ပြီးအုပ်ချုပ်ရမယ်၄နှစ်တာကာလအုပ်ချုပ်ရမယ်ပြန်လဲရွေးမြောက်ခြင်းခံရတာဖြစ်ပါတယ်အားလုံးကဆိုတဲ့အခါမှာလည်းကမ္ဘာလုံးကစောင့်ကြည့်တဲ့ရွေးကောက်ပွဲဖြစ်နေတာကိုကျွန်တော်တို့တွေ့ရတယ်။ဒါပေမဲ့တကယ်တော့ရွေးချယ်ခဲ့တာကတော့ American ပြည်သူပြည်သားတွေကရွေးချယ်ခဲ့တာဖြစ်တယ်။တခြားအကျိုးကဘာတွေနဲ့ဆင်းပြီးတော့ Donald Trump ကို American သမ္မတဖြစ်ရွေးခဲ့ရတယ်မဟုတ်ဘူး။ American ပြည်သူပြည်သားတွေရဲ့ရွေးချယ်မှုပဲဖြစ်ပါတယ်။ဆိုတော့ဒါထူးခြားတယ်။ဒါအပြင်သူဟာရာဇဝတ်မှုကြီးတွေကိုကျူးလွန်ထားတဲ့တရားခံတူလည်းဖြစ်တယ်ဆိုတာကျွန်တော်တို့မမေ့ဖို့လိုတယ်ပေါ့နော်။ American နိုင်ငံကနိုင်ငံရေးစနစ်တစ်ခုဖြစ်တယ်။ရွေးကောက်ပွဲအဆုံးဖြတ်ချက်လည်းဖြစ်တယ်အဲ့တော့ဒါ system တစ်ခုလို့ပြောလို့ရတယ်ပေါ့နော်ဆိုတော့ National Democrat Party ကဒုတိယသမ္မတHarris ကနေပြီးတော့သူရှုံးပြီဆိုတဲ့အချိန်မှာ Donald Trump ကိုပုံဆက်တယ်ဒီရှုံးကိုလက်ခံကြောင်းလည်းပြောတယ်ဒါပေမဲ့သူတို့ဒီ fight ကဒီတိုက်ပွဲကတော့အဆုံးမတက်သေးဘူးမပြီးသေးဘူးဆိုတာလည်းသူကပြောခဲ့တာကိုကျွန်တော်တွေ့ရတယ်တခြားနိုင်ငံတွေမှာဆိုရင်တော့ရွေးကောက်ပွဲပြီးအာဏာသိမ်းတာတွေအာဏာသိမ်းပြီးရွေးကောက်ပွဲပြန်လုပ်တာတွေအဲ့လိုမျိုးဇလန်းမဆုံးနိုင်တဲ့အားတွေကျွန်တော်တို့တန်တရားလဲနေတယ်ကျွန်တော်တို့တွေ့ရတယ်ပေါ့ကျွန်တော်မြန်မာတွေဆိုတော့မြို့ဝထင်တင်တွေ့ထားတာဟုတ်ဆိုတော့ကျွန်တော်တို့ဘယ်လိုပဲခေါ်ခေါ်အသားကျနေတဲ့စီကံတေဝတ်တဲ့ဒီမိုကရေစီပဲခေါ်ခေါ်ဒီ system တခုကလုံးနေဆိုတာကျွန်တော်တို့တွေ့ရတာဖြစ်ပါတယ်ကျွန်တော်တို့နိုင်ငံတွေမှာဆိုရင်တော့ရွေးကောက်ပွဲကိုမကြိုက်လို့မဲလိန်လို့ဆိုတာနဲ့ကြောင်းပြချက်တွေမျိုးမျိုးတိုင်းပြည်ကိုကြောက်တဲ့ကိုကြောက်တွန်းချခဲ့တဲ့နိုင်ငံအုပ်စုတွေရှိခဲ့တယ်နိုင်ငံအုပ်စုမြန်မာစစ်တပ်လည်းရှိတယ်မြန်မာနိုင်ငံကိုရှစ်တောင်အာရှမှာဆီးရီးယားနိုင်ငံလိုပါကစ္စတန်နိုင်ငံလိုဖြစ်အောင်တွန်းပို့ခဲ့တာလည်းဒီစစ်အုပ်စုပဲဖြစ်တယ်ဆိုတာကျွန်တော်တို့တွေ့ရတာပေါ့နော်ဆိုတော့အာဏာသိမ်းနေရွေးကောက်ပွဲလုပ်တယ်အာဏာသိမ်းနေဆိုတော့တန်နေရာထဲမှာတော့ American နိုင်ငံမလဲဘူးလဲပတ်နေတာမဟုတ်ဘူးဆိုတော့ဒါဟာလည်း system တစ်ခုကဘယ်လိုလဲပတ်တယ်လဲဆိုတော့ကျွန်တော်တို့ပြောလို့ရတာပါဆိုတော့ American နိုင်ငံမှာတော့ democracy ရေးလို့လူ့ခွင့်ရေးလို့လွတ်လပ်ခွင့်တို့ကိုပြန်နိုးတဲ့Democrat Party ဘက်ကိုရင်းနေသူတွေ blue state တွေကတော့ဒီကိစ္စနဲ့ပတ်သက်ပြီးတော့သူတို့ဒဲခွဲရတယ်ရင်ခွဲရတယ်ရှိကြတယ်။ဒါပေမဲ့ဒါဟာသူတို့ဖြစ်နေတဲ့လက်ခံမရလက်တစ်ခုပဲလို့ကျွန်တော်တို့ပြောလို့ရပါတယ်။ဆိုတော့ဒါနဲ့ပတ်သက်ပြီးစိုးရိမ်မဲ့သူတွေလည်းအများကြီးရှိနေတယ်။ဒါနဲ့ပတ်သက်ပြီးမျှော်လင့်ချက်တွေရှိတဲ့ဒီ Donald Trump ရဲ့ထောက်ခံသူတွေလည်းအများကြီးရှိတယ်လို့ကျွန်တော်တို့ပြောလို့ရပါတယ်။နောက်တစ်ခုကတော့ American နိုင်ငံရဲ့ရွေးကောက်ပွဲဆိုတာ American နိုင်ငံမှာလှုပ်ချင်းပါတော့လည်းပဲ impact လို့ခေါ်တဲ့ရိုက်ခတ်မှုတွေကတော့ American နိုင်ငံရဲ့ပေါင်ကိုကျော်ပြီးတော့ American နိုင်ငံရဲ့နယ်စပ်မြင်းတွေကိုကျော်ပြီးတော့ကမ္ဘာလုံးမှာရိုက်ခတ်မှုရှိတာမျိုးကျွန်တော်တွေ့ရမှာဖြစ်ပါတယ်။ဆိုတော့ဒီရွေးကောက်ပွဲကအပြိုင်ဆိုင်တော်တော်ပြင်းခဲ့တယ်လို့ပြောလို့ရတယ်။ဒီထဲမှာဒီ Donald Trump ကိုဘာကြောင့်လူတွေနဲအနိုင်ရရှိတဲ့အထိပေးခဲ့ဖြစ်သွားတာလဲ။သူဘာကြိုက်တာဆိုတော့ Biden administration ကိုအစိုးရကိုမကြိုက်တဲ့သူတွေလည်းအများကြီးရှိနေတယ်လို့ကျွန်တော်ပြောလို့ရ။ဘာကြောင့်လဲပြန်ကြည့်မယ်ဆိုရင်အခုဆိုရင် blue state တွေချက်ချင်းပဲ red state ဖြစ်သွားတာရှိတယ်။ ဒီ swing state လို့ခေါ်တဲ့နေရာတွေမှာလည်းအခု Republican Party ကိုပဲမဲထည့်တာတွေကျွန်တော်တို့တွေ့ရတာ။အနီဒီကိုပဲလုပ်သွားတာ။အနီဒီအများကြီးကျွန်တော်တို့တွေ့ရတယ်။ဆိုတော့အခု Trump ရဲ့ဒီပြည်တွင်း policy domestic policy ရှိနေဆိုဒီက immigration ပဲ။ဒါကိုအဓိကသူထားတယ်။ပြီးတော့စီးပွားရေးနဲ့ပတ်သက်ပြီးတော့သူပြောမယ်လို့။အဲဆိုနောက်တစ်ခုကတော့ဒီ Make America Great Again ပေါ့။ဆိုတော့ America ကိုကြီးမြတ်တဲ့နိုင်ငံတစ်ခုမြင်တယ်။သွားရမယ်။ပြန်ဖြစ်အောင်လုပ်ရမယ်ပြီးတော့ America First America ကပထမဆိုတဲ့ policy ပေါ့ဒါတွေကိုကျွန်တော်တို့တွေ့ရမယ်လို့ခံမှန်းလို့ရတယ်ဒါတွေကိုလည်းပြည်သူတွေကသူ
သူ့ကိုထောက်ခံတဲ့လူတွေကြိုက်တယ်ပေါ့ဆိုတော့ကျွန်တော်တို့က Donald Trump ကကျွန်တော်တို့လည်းအစိမ်းမဟုတ်ဘူးဒီကွာလုံးလည်းအစိမ်းမဟုတ်ဘူး Donald Trump ရဲ့ပထမစကားကိုကြည့်ဘူးတဲ့သူကကြည့်ခဲ့တဲ့သူတွေအားလုံးကပါတူးမှာရောဘာတွေဖြစ်လာမယ်ဘာတွေဖြစ်နေလဲရှိတယ်ဆိုတော့ကျွန်တော်တို့ကြိုပြီးတော့ခံမှန်းလို့ရတယ်လို့ကျွန်တော်တို့ပြောလို့ရတယ်ပေါ့တစ်ခုကတော့အရေးကြီးတာတစ်ခုကပါလဲဆိုတော့သူက predict လို့ပြောလို့ရတယ်သူကခံမှန်းလို့မရဘူး unpredictable ဖြစ်တယ်လို့ပြောလို့ရတယ်သူကခံမှန်းအလုံးခက်တယ်သူရဲ့ policy နဲ့ပတ်သက်ဒါကြောင့်လဲ uncertainty လို့ခေါ်တယ်မရေမရမတိချာမှုတွေအများကြီးဖြစ်လာနိုင်တယ်ဒီလိုမှမဖြစ်ပါမှာရှိနိုင်တယ်လို့သုံးသပ်သူရှိနေတာကိုကျွန်တော်တွေ့ရတာပါနော်ဆိုတော့ဒီအပြောင်းလဲနဲ့ပတ်သက်ပြီးတော့ဗောလေဒီနိုင်ငံတကာနဲ့ဆိုင်တဲ့မူဝါဒတွေအပြောင်းလဲဖြစ်သွားမလားဆိုတော့စိုးရိမ်မှုတွေကတော့အားလုံးကစောင့်ကြည့်နေကြရင်းနဲ့စိုးရိမ်နေကြမှာပေါ့လေဒီပေါ်မှာဘယ်လိုသဘောရလဲဆိုတော့ဒါအဆင်ဝင်စားကောင်းတယ်ဘာကြောင့်လဲဆိုကျွန်တော်ပြောခဲ့သလိုပဲဒီ Donald Trump ရဲ့ first term တမန်ဖြစ်ခဲ့တဲ့ part 1ကိုကျွန်တော်တို့ကြည့်ပြီးသွားရင်သူဘယ်ကိုသွားမယ့် direction ကျွန်တော်တို့ခံမှန်းလို့ရတာပေါ့နော်ဆိုတော့ဒီခု part 2မှာလည်းသူ့ရဲ့နိုင်ငံခြားရေးမူဝါဒဘယ်လိုရှိမလဲဒီနေ့မှာပဲဒီ New York Times သတင်းစာနေပြီးတော့ဟာလားသူ့ရဲ့ policy ဘာတွေရှိနိုင်မလဲဆိုစပြီးဝေဖန်တာတွေစပြီးတော့ရေးသားဖော်ပြတာတွေကျွန်တော်တွေ့ရတယ်ဒီကောပဲနိုင်သွားတဲ့အချိန်မှာပဲနိုင်ငံတကာမှာရှိတယ်ကမ္ဘာတစ်ဝန်းမှာရှိတယ်အစိုးရကောင်းဆောင်တွေကသူ့ကိုကြိုးစိုးကွန်ပျူတာကျွန်တော်တို့တွေ့ရတယ်ကျွန်တော်တို့ဒီထဲမှာဆိုရင်လည်းကျွန်တော်တို့ဒီ Asia မှာဆိုရင်တရုတ်နိုင်ငံကနေပြီးတော့ကွန်ပျူတာဆိုတာတွေ့ရတယ်ဟာလားသူတို့ကတော့နိုင်ငံပူးပေါင်းဆောင်မှုတွေတိုးမြင့်မှု win-win cooperation လို့ခေါ်တယ်ဆွေးနွေးမှုတွေအားကောင်းဖို့သက်သွေးနီလန်းဒီနဲ့မတူကွဲပြားမှုတွေကိုစနစ်တကျစီမံခန့်ခွဲပြီးမျိုးတစ်ဖက်အကျိုးတူပူးပေါင်းဆောင်ရွက်ဖို့ဆိုတာတွေပါတယ်ကျွန်တော်ဒီအာဆီယံအတိုင်းဝိုင်းထဲမှာကြည့်နေဆိုရင်အင်ဒိုနီးရှားစင်ကာပူထိုင်းနိုင်ငံနေပြီးတော့အခု Donald Trump ဖြစ်လာမယ်အစိုးရနဲ့သူတို့ပူးပေါင်းဆောင်ရွက်မဲ့ဟာတွေကိုသူတို့ပြောထားတာကျွန်တော်တို့တွေ့ရပါတယ် right wing ဆိုရတဲ့အများစုကသူ့ကိုကွန်ပျူတာဆိုလို့ဒီမှာအာဆီယံထဲမှာရှင်းဆိုရတယ်လေသူ့ရဲ့အောင်ပွဲကိုကွန်ပျူတာဆိုရတယ်သူနဲ့အလုပ်တူတွဲလုပ်ဖို့ပြောတာမျိုးတွေကျွန်တော်တို့စပြီးတွေ့ရတာဖြစ်ပါတယ်ဆိုတော့ foreign policy မှာတော့ဘာတွေဖြစ်လာမလဲကမ္ဘာအရေးပေါ့ကမ္ဘာအရေးမှာဆိုရင်တော့အခုကျွန်တော်တို့ဒီ New York သတင်းစာကြီးမှာပြောတာကတော့သူ့ရဲ့အဓိက focus ပြည့်မဲ့နေရာတွေကတော့တရုတ်ကရုရှားယူကရိန်းရယ်ဥရောပနဲ့နီတိုကိစ္စရယ်ပြီးတော့အိန္ဒိယအာဖရိကနဲ့ဒီမက္ကဆီကိုဒါ trade issue တွေပေါ့နော်နောက်တစ်ခုကတော့ဒါ trade issue တွေလည်းပါတာပေါ့နောက်တစ်ခုကတော့ climate change ပေါ့အဲ့ဒါနဲ့ပတ်သက်ပြီးတော့ဒါတွေသူ့ရဲ့ foreign policy ဘယ်လို shape လုပ်မယ်ဘာတွေဖြစ်လာမလဲဆိုတာကိုအဓိကသတင်းစာတွေကနေစပြီးတော့predict လုပ်နေတဲ့ခံမှန်းပြောဆိုနေကြတာမျိုးတွေကိုကျွန်တော်တို့တွေ့ရတယ်ဥပမာအပြင်ပြုတ်နိုင်ငံနဲ့ပတ်သက်လာရင်အရင်တော့သူက trade war အကုန်သွေးစစ်ပွဲကိုလုပ်ခဲ့တယ် tariff လို့ခေါ်တဲ့ဒီတွင်းကုန်ထုတ်ကုန်အခွန်စစ်ချက်တာတွေကို Donald Trump ကအဲ့ဒါအားတာတယ်ဒါနဲ့ပတ်သက်ပြီးတော့တရုတ်နဲ့ Donald Trump ကဖြစ်လာနိုင်တဲ့အားတွေကိုကြိုပြီးတော့ခံမှန်းနေကြတာရှိတယ်ဒီ trade war နဲ့ပတ်သက်ပြီးတော့ဖြစ်လာခဲ့ confrontation ပေါ့နော်ဒီထိတ်တဲ့ရင်ဆိုင်မှုတွေပို့ပြီးတော့ဖြစ်လာနိုင်တယ်ပြီးတော့စိတ်ဆက်ညှိနှိုင်းမှုလည်းခက်တယ်ပို့ပြီးခက်လာမယ်လို့တွက်ဆကြတာရှိပါတယ်။ဘာကြောင့်လဲဆိုတော့ New York Times သတင်းစာလည်းရေးတာက Donald Trump က transactional leader လို့ပြောတယ်။ဘောကတော့အကျိုးမြတ်မရှိရင်မလုပ်ဘူးဆိုတဲ့သူမျိုး။ကျိုးမြတ်မရှိရင်အယောင်းဝယ်ကိုသူမလုပ်ဘူးဆိုတဲ့သူမျိုး။သူကလည်းစီးပွားရေးသမားတယောက်ဖြစ်တယ်။သူကလည်းချမ်းသာတဲ့ဘီလီယံနာစီးပွားရေးသမားတယောက်ဖြစ်တယ်။ဆိုတော့တရုတ်ကိစ္စအပြင်အရှိလည်းပိုင်းကိစ္စတွေရှိလာမယ်။အခုဆိုရင်သူနိုင်တဲ့ကိစ္စနဲ့ပတ်သက်ပြီး Israel နေတန်ယာဟုကနေပြီးတော့ကွန်ပျူတာကြိုးစိုးရဲဆိုတဲ့ကိစ္စတွေရှိနေ။ရုရှားနဲ့ယူကရိန်းစစ်ပွဲမှာဆိုရင်သူဘက်ကရက်မလဲ။ဒီစစ်ပွဲရက်ခိုင်းပါလား။ဒါမှမဟုတ်လည်း ceasefire လုပ်ခိုင်းပါလား။ဆိုတဲ့မိကုန်းကြီးကျွန်တော်တို့စပြီးတော့ကျွန်တော်တွေ့လာပြီပေါ့နော်။ဆိုတော့ဒီအရှိလည်းပိုင်းကိစ္စတွေအပြင်ပေါ့နော်။နောက်ပြီးတော့ဒီကျွန်တော်တို့ဒီ Asia Pacific ဒေသတွေမှာဆိုရင်လည်းတောင်တရုတ်ပင်လယ်ပြီးတော့ထိုင်ဝမ်ပြီးတော့မြောက်ကိုရီးယားဒါတွေနဲ့ပတ်သက်ပြီးတော့လေဒေတာတွင်းမှာတင်းမာမှုတွေပိုပြီးရှိလာနိုင်တယ်ဆိုတော့စုံချက်တွေလည်းရှိနေတာဖြစ်တယ်။ဒါအပြင်ယူကရိန်းကိုပေးနေတဲ့အကူအညီတွေရက်မှာလားဆိုတဲ့မိကွန်းတွေစပြီးပြီးလာတာကျွန်တော်တွေ့ရပါတယ်။ဒီချိန်က Donald Trump အာဏာမရသေးဘူး။သူက January ထဲမှာသူကသမ္မတဖြစ်ကျန်းသစ္စာကျင်းဆိုမှဖြစ်တယ်။ဒါပေမဲ့ဒီချိန်မှာတည်းကစပြီးတော့ဒီမိကွန်းတွေမြင်နေတာကျွန်တော်တွေ့ရတာဖြစ်ပါတယ်။ဆိုတော့ဒါတော့နိုင်ငံတကာနဲ့ပတ်သက်တဲ့မူဝါဒတွေပေါ့။ဟုတ်ပါတယ်။ဆိုတော့ဒီရွေးကောက်ပွဲမှာလားမြန်မာနွယ်ဖွားဒီလေမဲပေးခဲ့ကြတာပြောလင်းချက်ကိုစီနဲ့မဲပေးခဲ့ကြတာ
တွေ့ရပါတယ်ဆိုတော့ကျွန်တော်တို့မြန်မာနိုင်ငံနဲ့ပတ်သက်တဲ့မူဝါဒတွေရောပြောင်းလဲရှိမလားဆိုတော့စိုးရိမ်မှုတွေပေါ်မှာရောဘယ်လိုဖြစ်လာနိုင်တယ်လဲပေါ့အားလုံးကတော့စိုးရိမ်ကြတာပေါ့နော်။အားကြောင့်လဲဆိုတော့ဒီ Biden administration လက်ထက်မှာလည်းမြန်မာအရေးဟာထင်သလောက်ကိုကြီးထောက်ပံ့မှုတွေမရခဲ့ဘူး။ Burma Act ဆိုရှိခဲ့တယ်ဒါပေမဲ့အဲ့ Burma Act ကိုဟာလား implementation လို့ခေါ်တဲ့ account ထဲပေါ်မှုမရှိတာကျွန်တော်တို့တွေ့ရတာဖြစ်ပါတယ်။ဆိုတော့မြန်မာအရေးမှာအားသာချက်တစ်ခုကတော့အမေရိကမှာရှိတဲ့ဟာလား Democrat ကော Republican ကောသူတို့အားလုံးမှာပါတီတစ်ခုလုံးမှာ bipartisan လို့ခေါ်တဲ့ဒီအရေးနဲ့ပတ်သက်နိုင်သဘောတူညီမှုသဘောတူညီထောက်ခံမှုရှိတာအားသာချက်တစ်ခုလို့ကျွန်တော်တို့ပြောလို့ရပါတယ်အဲ့တော့ January မှာသမ္မတဖြစ်လာခဲ့ပြီဆိုရင်ဘယ်သူက State Department လို့ခေါ်တဲ့နိုင်ငံရေးဝန်ကြီးဌာနကိုဦးဆောင်မယ်ဆိုတော့လေနောက်တစ်ချက်အရေးကြီးတဲ့ချက်လို့ထင်တယ်အဲ့ဒီအခါမှာ America ရဲ့ Asia Pacific policy ဘာတွေဖြစ်လာမလဲဟာလားအဲ့ဒါကိုကျွန်တော်တို့ပြောရမယ်အဲ့ဒါပေမဲ့ Donald Trump ကမြန်မာအရေးကိုဘာလုပ်လဲလို့မေးတဲ့ခါကျရင် Donald Trump ကမြန်မာအရေးမှာရှိမလဲဆိုတာကျွန်တော်တို့တော်တော်ရှင်းပြအောင်လို့ရှိတယ်လို့ပြောလို့ရတယ်ပေါ့နော်ဆိုတော့အဲ့တော့မြန်မာအရေးမှာပါတီနှစ်ခုကထောက်ခံမှုရှိတယ်ဒါအားသာချက်ဖြစ်တယ်ဆိုတော့အခုမြန်မာအတိုက်ခံနေရအောင်မြန်မာစစ်ကောင်စီရအောင်အခုအစ်စ်လာမဲ့ဒီ Trump ရဲ့ administration ကိုနှစ်ဖက်စလုံးကရှင်းကပ်ကြမယ်လို့ကျွန်တော်တော့သုံးသပ်တယ်ရှင်းကပ်တဲ့ပုံစံကလည်းမြန်မာအရေးနဲ့ပတ်သက်တဲ့ policy အပြောင်းလဲတွေကိုရှင်းကပ်တာမျိုးလို့ကျွန်တော်တို့ပြောလို့ရပါတယ်အဲ့တော့ Donald Trump ရဲ့ပထမသက်တမ်းမှာဆိုရင်အဲ့ဒီအချိန်တုန်းကမြန်မာစစ်တပ်ကခေါင်းဆောင်နေရနေပြီးတော့ Donald Trump ကိုကြိုက်တယ်ဆိုတော့လေသံတွေထွက်ခဲ့ပူတာဖြစ်ပါတယ်ဆိုတော့ဒီဘက်ကအတိုက်ခံနေဟလာ CSO တွေပြည်ပမှာနေတဲ့လူတွေစိုးရင်တာ USA ကနေပေးတဲ့အထောက်ပံ့အကူအညီတွေဘယ်လောက်ဖြတ်ခံရမလဲအရင်လိုအကူအညီတွေလာပါဦးမလားဘာကြောင့်လဲဆိုတော့ USA ကနေပြီးတော့မြန်မာနိုင်ငံမှာသူတို့ပြည်နယ်စပ်မှာကျန်းမာရေးလူမှုရေးပညာရေးဒုက္ခတွေအကူအညီစားတဲ့အကူအညီတွေကိုနှစ်စဉ်လိုဒေါ်လာတန်းလိုက်ချီပြီးတော့အကူအညီတွေဖြစ်ပါတယ်ဒီအကူအညီတွေကိုဒီ Trump လက်ထက်မှာဖျက်တော့ခံမှာလားအကူအညီတွေဆက်ပြီးလာအောင်မလားမြန်မာဒီမိုကရေစီကိုဒေါ်နယ်ထရမ့်ရဲ့လက်ထက်မှာအခုညီတွေဆက်ပြီးရအောင်မလားထောက်ပံ့နေဆက်ပြီးရအောင်မလား sanction ရဲ့ policy ကဘယ်လိုရှိမလဲအဲ့ဒါတွေကိုလည်းဒီဘက်မှာစိုးရိမ်ချက်တွေရှိနေတယ်လို့ကျွန်တော်တို့ပြောလို့ရတယ်မှန်ပါတယ်အမေရိကန်နိုင်ငံမှာသမ္မတရွေးကောက်ပွဲမဲပေးပွဲကျင်းပနေတဲ့ချိန်တည်းမှာပဲဒီမြန်မာနိုင်ငံကအာဏာသိမ်းစစ်ကောင်ဆောင်ဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်အနီးချင်းတရုတ်နိုင်ငံကိုရောက်ရှိနေတယ်ပေါ့ဆိုတော့သူ့ရဲ့တရုတ်ခီးစဉ်ဟာမြန်မာနိုင်ငံရဲ့နိုင်ငံရေးပေါ်ဘလောက်အထိတက်ရောက်မှုတွေရှိမလဲရိုက်ခတ်မှုတွေရှိမလဲဆိုတဲ့စိုးရိမ်ချက်တွေကတော့ရှိနေကြတယ်ဒါကြောင့်လည်းသူ့ရဲ့ခီးစဉ်ကိုအားလုံးကဝိုင်းစောင့်ကြည့်နေကြတာတွေ့ရတယ်ဆိုတော့ဘယ်လောက်အထိရိုက်ခတ်မှုတွေဖြစ်လာနိုင်တယ်လဲဘယ်လောက်တက်ရောက်မှုတွေရှိလာနိုင်တယ်လဲဆိုတော့ဒါနဲ့ပတ်သက်ပြီးလဲတရုတ်အစိုးရကတော့စစ်ကောင်စီဘက်ကရက်တီလိုက်ပြီဆိုတော့သူ့ကိုထောက်ခံဖို့ရက်တီပြလိုက်တယ်လို့ကျွန်တော်တို့ပြောလို့ရပါတယ်ဆိုတော့အချိန်ထဲမှာပဲအာဏာသိမ်းတဲ့အချိန်ကြီးစပြီးတော့မြန်မာစစ်ကောင်စီရဲ့မဟာမိတ်ကဘယ်လိုလဲပြန်ကြည့်နေရုရှားဖြစ်နေတာကိုတွေ့ရတယ်ပေါ့နော်ဆိုတော့ဒါအတူမှမဟာမိတ်နှစ်ခုသူရောက်ဖို့မဟာမိတ်နောက်တစ်ယောက်ထပ်တိုးဖို့သူစူးစမ်းနေတယ်လို့ကျွန်တော်ပြောလို့ရတယ်အခုကျသူမှအင်အားကြီးနိုင်ငံရဲ့ထောက်ခံမှုကိုသူကရထားပြီလို့ကျွန်တော်တို့ပြောလို့ရတဲ့အချိန်ဖြစ်တယ်အဲ့တော့ဒီဘက်ကစစ်ကောင်စီပြုတ်ကြရေးသို့မဟုတ်စစ်ကောင်စီပြုတ်ကြရေးသို့မဟုတ်မြန်မာပြည်ဒီမိုကရေစီရေးဟလာကိုစ조사နေတဲ့တိုက်ခံအုပ်စုတွေရအောင်ဟလာသူတို့ရဲ့မဟာမိတ်တွေကဘာလို့လဲအမေရိကရောမြန်မာတိုက်ခံတွေရဲ့မဟာမိတ်အစ်စ်လား Trump and the Trump ဒါတွေကကျွန်တော်တို့တွေ့ရမယ်အကြမ်းကမှစိတ်ဝင်စားတွေ့ရမယ်အပြောင်းလဲတွေလို့ကျွန်တော်တော့အဲ့လိုပဲထင်တယ်အဲ့တော့ဒီ system ကိုTrump အခုလာမဲ့ Trump administration ကိုစစ်ကောင်စီဘက်ကရောမြန်မာတိုက်ခံဘက်ကရော hack လုပ်ဖို့စ조사မှာပေါ့ hack လုပ်ဖို့စ조사ရဲဆိုတာကျွန်တော်ပြောချင်တာ policy အပြောင်းလဲတဲ့ policy change တွေသူကပြိုင် change လုပ်နိုင်မယ်ဆိုတာလေရေးကြည့်တဲ့အချက်ချက်လို့ပြောတာဟုတ်ကဲ့ကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်